လုံးမဲမင်္ဂလာပါဒီကနေ့တိရိကေဟာအစီအစဉ်လေးကလူငယ်ကဏ္ဍအနေနဲ့မိန်ဖြောက်ဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးချင်ပါတယ်အမှုပညာတစ်ခုကိုတင်ဆက်လို့ပြီးကံနေမှာတိခနဲ့ဖြိုခနဲ့ဖြက်ခနဲ့ဖြက်ပစ်လိုက်တာမျိုးမဟုတ်ပဲတဖြည်းဖြည်းနဲ့မြင်းပြီးဖြက်တာမိန်သွားတာတိုးသွားအောင်လုပ်ပြီးမှပျောက်သွားအောင်လုပ်တာမျိုးဟာမိန်ဖြောက်ပဲဖြစ်ပါတယ်တချို့ကိစ္စတွေဟာကိုယ့်ရဲ့ဆန္ဒအတိုင်းမြင်းမြန်ဆန်ဆန်ဒူးဒူးတောက်တောက်နဲ့ပြည့်ပြည့်ပျောက်ွယ်သွားအောင်လုပ်လို့မရတတ်ပါဘူး။တီးတံတစ်ခုကိုတဖြည်းဖြည်းအတန်တိုးပျောက်ွယ်သွားတာမျိုးဟာရုပ်တည်းရဲ့အတန်ဖြက်ပြီးရက်လိုက်တာမျိုးထဲနာတော့တာဆင်ရတာပုံမူပြီးအဆင်ပြေတယ်လို့ပျောက်ွယ်တစ်ခုပြည့်တဲ့ရဲ့မြင်ကွင်းကနေမှိန်သွားမှုန်သွားအောင်လုပ်ပြီးတဖြည်းဖြည်းပျောက်သွားစေတာမျိုးဟာပရိသတ်ကိုစိတ်ငြိမ်သွားစေတာအမှန်ပဲဖြစ်ပါတယ်။လူသမိုင်းမှာလည်းနောက်လူကအရင်လူကိုမှိန်ဖြောက်လုပ်တဲ့ပျောက်ကွင်းပျောက်ွက်တွေရှိပူပါတယ်။ပရိသတ်ခိကာနေဒီကနေ့ခိကာလာတိုက်အောင်ပါပဲပထမလူရဲ့ကောင်းွက်တီးကိုနောက်လူကမှီအောင်မလုပ်နိုင်တဲ့အခါမှာပထမလူကိုလူတွေရဲ့မြင်ကွင်းကလူတွေရဲ့အသွေးထဲကနေတဖြည်းဖြည်းမေးပျောက်သွားအောင်ဂတိမရတော့အောင်လုတ်ကင်ဆောင်ရွက်တတ်ကြပါတယ်ဒါမှလည်းအရင်လူတွေရဲ့အရေးချင်းနဲ့လုတ်ရက်တီးကိုမမီတဲ့သူ့ရဲ့အရေးချင်းနဲ့လုတ်ရက်တီးကပေါ်လင်လာတော့မှာပေါ့တခါတလေကြတော့လေနောက်မှရောက်လာတဲ့လူတွေကမောင်ဦးမတ်ဦးမှဲ့ခေါ်တတ်ကြပါတယ်ပထမလူထက်ဒုတိယလူကရှေ့ကိုရောက်ချင်နေတယ်ဒီတော့ပထမလူရဲ့ချွယွန်းအားနဲ့ချက်တွေမအောင်မြင်ခဲ့တဲ့လုံရက်တွေကိုမရရအောင်ရှာဖွေပြီးတိတ်ခါချတတ်ကြပါတယ်တချို့များမဟုတ်မဲ့လုံဆက်တွေကိုတောင်လူလူဆက်တဲ့ရီလမ်းကြောင်းကနေတစီလူလူကြားထဲကိုရောက်သွားအောင်လုပ်တတ်ကြပါတယ်ကျူပါကခေါင်းဆောင်ကြီးဖီဒယ်ကက်စထရိုဟာလူငယ်တွေစံပြုတ်အပ်တဲ့ခေါင်းဆောင်တဦးဖြစ်ပါတယ်သူယုံကြည်တဲ့ယုံကြည်ချက်အတိုင်းတက်တက်မတ်မတ်ချီတက်လာတာအများသိကြမှာပါတက်တက်ပတ်လုံးတိုင်းပြည်လူမျိုးရေးနဲ့ယုံကြည်ရာစနစ်တစ်ခုတည်တက်နိုင်ရေးကလွဲပြီးဘာအကျိုးစီးပွားကိုမှမမတ်မောခဲ့တဲ့သူကိုစန့်ကျင်တဲ့သူတွေကကျူပါပြည်သူတွေရဲ့မြင်ကွင်းကနေပျောက်ွယ်သွားစေချင်ပါတယ်ရင်ထဲမှာမရှင်သန်စေချင်ပါဘူးဒါကြောင့်သူ့ကိုဂုံတိတ်ကညှို့နှမ်းစေမယ်ညဉ့်ဉန်းပရိယဆန်ဆန်တွေမှာမဟုတ်မဟုတ်တာတွေကိုလောက်ကျံပြသခဲ့ဘူးပါတယ်သူ့ကိုတဖြည်းဖြည်းမှိန်ပြီးကြွယ်ပြောက်သွားအောင်လုပ်ခဲ့ကြခြင်းဖြစ်ပါတယ်တို့ပေမဲ့လို့လေဗရမားလိုင်ကူကိုအယောင်ညှို့မယ်ရလေအောင်ဝက်တွေကသူတို့ရဲ့ကိုယ်ခန္ဓာကရွှွညွန့်အညစ်ကြေးတွေနဲ့ပုတ်တိုက်ပြီးအယောင်မိန်အောင်လုပ်ကြပေမဲ့လို့လေပိုလို့သာအယောင်တောက်ပြောင်လာတယ်လို့ပါပဲကျူပါနဲ့ကက်စထရိုကက်စထရိုနဲ့ကျူပါဟာခွဲမြပဲကဘာမှာပိုလို့တောင်ဂုံတိခါတက်လာခဲ့တာအားလုံးတည်ပဲဖြစ်ပါတယ်ဒီလိုပါပဲနိုင်ငံတော်တော်များများမှာရှေ့ကလူတွေကိုနောက်လူကပျောက်သွားအောင်လုပ်ချင်ကြတာတွေရှိခဲ့ပူပါတယ်ရှိနေစေပဲဖြစ်ပါတယ်ဆန္နာစောပြီးအလျင်မြန်ဆောင်ရွက်တာမျိုးတွေရှိခဲ့ဘူးသလိုတဖြည်းဖြည်းနဲ့လူတို့ရင်ထဲအသွေးထဲကနေပျောက်သွားအောင်လုပ်ကြတာတွေရှိကြပါတယ်ပထမနီးကတော့ဇက်ကျန်းရိုက်တဲ့နီးဖြစ်ပြီးဒုတိယနီးကတော့မှိန်ဖြောင်းနီးပဲဖြစ်ပါတယ်ဆိုဗီယက်ယူနီယံပြုတ်ပြက်သွားစဉ်တုန်းကစတာလင်ရဲ့ရုပ်ထုရုပ်ပုံတော်တော်များများကိုဖြိုဖျက်ဖျက်ဆီးပစ်တာတွေရှိခဲ့ပါတယ်။တဖြည်းဖြည်းမှိန်သွားပျောက်သွားအောင်ပညာသားပါပါမလုပ်ဘဲအကုံဖြူအကုံဖျက်နဲ့ကြမ်းကြမ်းတမ်းတမ်းလုပ်ခဲ့တာမျိုးကမ္ဘာအလယ်မှာအမြင်ရဆိုးတာတွေရှိခဲ့ပူပါတယ်။စတာလင်ကောင်းတာဆိုးတာတွေရှိနိုင်ပေမဲ့လို့လေတိုင်းပြည်အတွက်သူ့လုပ်ခဲ့တဲ့ကိစ္စကောင်းတွေကိုတော့အတိမတ်ပြုရမှာပဲဖြစ်ပါတယ်။သူရဲ့ကောင်းတဲ့လုပ်ရက်တွေဟာလူလူရင်ထဲမှာကြက်နေဥမာမူအပေါ်ရန်ရုပ်ထုရုပ်ပုံတွေပျောက်ပြက်သွားအောင်လုပ်တာနဲ့တော့ပျောက်သွားမှာမဟုတ်ပါဘူး။လီနေနဲ့ပတ်သက်ရင်လည်းဒီလိုပါပဲ။သူ့ကိုမကြည့်ဘူးတဲ့နောက်လူတွေကသူ့အကြောင်းကိုမှေးမိအောင်စူးစမ်းခဲ့ကြပါတယ်။တို့ပေမဲ့လို့လေလီနေမဲဖြစ်ဖြစ်စတာလင်မဲဖြစ်ဖြစ်သူတို့ရဲ့လုပ်ရက်ကောင်းတွေဟာသူတို့ရဲ့ပြည်သူတွေနဲ့ကမ္ဘာပြည်သူတွေရဲ့ရင်ထဲမှာဆွဲထင်နေခဲ့ပါပြီ။ဘလို့မှဖျောက်ပြစ်လို့ရမှာမဟုတ်ပါဘူး။တနည်းနည်းနဲ့ရှင်းတန်းနေကြအောင်ပါပါ။တမိုင်းဆိုတာမျှော်ကြိုးတစ်ချောင်းမဟုတ်ပါဘူး။လိုအပ်တယ်လို့ရှည်လိုက်တူလိုက်ဆွဲလိုက်ကြုံလိုက်လုပ်လို့မရပါဘူး။တမိုင်းထဲမှာအမှန်တရားတွေရှိပါတယ်။မမှန်ကန်တဲ့စိတ်စေတနာနဲ့အမှန်တရားကိုမှိန်ဖြောက်လုပ်ချင်လို့လည်းဖြစ်နိုင်မယ်မထင်ပါဘူး။ဒါကိုနောက်လူတိုင်းနားလည်စေချင်ပါကြောင့်တင်ဆက်ပေးလိုက်ရပါတယ်ရှင်။အားလုံးပဲလုံခြုံပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်။ကျမကတော့ Sister Regina မမူခိုင်ပါ။